ရင်းနှံထုတ်လုပ်တဲ့ကြော်ဝချမ်းသာတဲ့နိုင်ငံတွေဟာစိတ်ဆိုရဲစီးပွားရေးစီးကိုဥတီနိုင်မဲ့ယင်းနှမြောက်နမှုတွေလှုပ်ဖို့အလုံးဘုံသဘောတူညီနိုင်မဲ့လမ်းပြမြေပုံတစ်ခုပေါ်သဘောတူညီချက်ရခဲ့ပါဗျ။နော်ဝေး၊ UAE ၊ Sorry အရေးပြကာတာ၊ကူဝိတ်၊နယူးဇီလန်၆နိုင်ငံပေါင်းပြီးရာတီဥတုနဲ့ဆက်နွယ်မဲ့ယင်းနှမြောက်နမှုတွေလှုပ်ရေးကိုတွန်းအားပေးမဲ့ဘုံသဘောတူညီချက်ဆိုင်ရာမူပေါင်းကိုတောက်ကြနေကထုတ်ပြန်လိုက်ပါတယ်။ဖန်လောင်ရင်တန်းဝင်လျှော့ချတဲ့စီးပွားရေးတိုးတက်မှုကိုဒီစားဖို့မဟာဗျူဟာတွေအပေါ် ကိုလင်းပြင်သာမှုရှိစေရေးကိုလည်းဖြစ်ပေါ်လာဖို့စံထားရှိကြပါတယ်။ပါရီသဘောတူညီချက်ဆိုင်ရာထိုက်တိကောင်းဆောင်တွေရဲ့တွေ့ဆုံပွဲမှာပြင်သစ်သမရဏနဲ့နော်ဝေဝင်ကြီးချုပ်တို့လည်းတက်ရောက်ခဲ့ကြပါတယ်။ကျွန်တော်တို့စီပွားရေးတွေကပြန်ထပ်လောင်းစာကိုသာပိုးအယုံဆိုင်ပြီးဟိုက်ဒရိုကာဗွန်တွေကိုသာခြေပြူးနေရင်ကျွန်တော်တို့စီးပွားရေးတည်သွားတယ်လို့ကျွန်တော်တို့လည်းတည်ကုန်ကြမှာပါ။အခုဒီမှာကျွန်တော်တို့လှုပ်ရှင်နေတာကရေရှိတီတန်းနဲ့ကောင်းမွန်တဲ့ဘွားတွေအတွက်မတီတန်းတဲ့ကိစ္စတွေကိုပြောင်းပြန်လှန်လိုက်ဖို့ပါပဲ။ makes it unsustainable အခုရမောငွေအနေနဲ့ဒေါ်လာ100ထရီလီယံပမာဏရှိပြီးနော်ဝေတနိုင်ငံနဲ့ကို10ထရီလီယံထဲဝင်ထားတာဖြစ်ပါတယ်2015ပ <laughs> ါရီသဘောတူညီချက်ကိုဒေါ်နယ်ထရမ့်ကသူတမရာဖြစ်လာချိန်မှာစာချုပ်ကနေနှုတ်ထွက်သွားပါတယ်